ကျွန်တော်ဒါကတော့ပဲမြင့်တူးတာပေါ့နော်ပဲမြင့်တူးနေတာပါပဲမြင့်ဆိုတာတော့ပဲဆောင်ငါးသီးမြစ်ပေါ့နော်ပဲဆောင်ငါးအသီးပဲဆောင်ငါးအသီးပေါ့နော်ပဲဆောင်ငါးအသီးတော့စားဖို့ကြမှာပါပဲဆောင်ငါးအသီးပင်ရဲ့အမြစ်ကိုတူးနေတာပါအဲ့တော့3ယုံပဲရှိသေးတယ်ဗျာတူးတာနောက်ထပ်တူးဖို့ယုံကနောက်ထပ်တူးဖို့ယုံပြန်လိုက်ရှာလိုက်ပါဦးမယ်ဒီမှာပါဗျာသူ့အမြစ်တွေကလေအသီးတွေလည်းကုန်ပြီအပင်တွေလည်းချောင်းနှွမ်းသွားပြီဆိုလို့ချင်းအမြစ်တွေကဥဖြစ်နေတာဗောနော်ပဲဆောင်ကအမြစ်ကြီးတွေကနေတော့မှဥကြီးတွေပုံစံမျိုးဖြစ်သွားတာပါကျွန်တော်ဒါကိုတူးပြီးတော့မှပြုတ်စားတာဗောနော်ပြုတ်ပြီးတော့မှစားပါတယ်ဆက်တူးလိုက်အောင်မယ်ဗျာကျူးဒီဇိုင်းတော့တူးရတာဗောဗျာအပေါ်ရန်လေးမှာဆိုပေမဲ့လည်းပဲအောက်ရှင်မှာဥကြီးတွေလည်းရှိတယ်လေဒါတွေကြတော့လည်းပဲတွင်းများနဲ့ထိုးမိတာလည်းရှိတဲ့ခါကျတော့ဥလေးတွေကွဲစိတ်သွားတာဗောဥတွေကွဲစိတ်သွားတယ်ခြားတော့ကျူးဆိုင်တူးရတာဗောဗျာမြေကြီးကတော့တို့ဒီရာသေးတို့ရေမလောင်းတော့ဘူးလေရေမလောင်းတော့ဘူးဆိုတဲ့အခါကျတော့ပက်ကြတွေကွဲပြီးမြေကြီးရဲ့ဒီဥတွေရဲ့အကြီးတော့နှောင်းကနေပြီးတော့မှသူတို့ရဲ့မြေကြီးကိုဥတွေကနေတော့မှပြောမှဆိုအလုံးထဲကြီးလာတော့မြေကြီးပက်ကြကွဲလာတာပေါ့သူရတဲ့အနေထားမှာတော့အရင်ကြီးမာလာတယ်မဟုတ်ပါဘူးဗျာမြေကြီးလေးကတော့ဖွယ်လေးပါကဲတူးလိုက်ပါဦးမယ်ဗျာလက်တစ်ဖက်တူးနေအသိအဆင်ပြေဘူးလေနော်နှစ်ဖက်တူးမှရတယ်မယ်နေတာဖြစ်နေတာပါခဏလေးရက်လိုက်ပါဦးမယ်